ဒီဆိုတော့ချီးမွမ်းပါတယ်လို့အာချီးဥစွာပေါ့နော်အရင်ဆုံးဒီတတ်သိခံအကြောင်းရင်းကဘုရားသခင်အသက်ရှင်တယ်ဘုရားသခင်တတ်နိုင်ကြောင်းဟိုဘယ်လိုပြောမလဲဒီညီကောင်မောင်တို့တွေပြန်လဲပြီးတော့ခွန်အားပေးခြင်းဖြစ်ပါဘာဖြစ်လို့ဆိုဒီပိုက်ကြီးရဲ့အချိန်ကနေစပြီးတော့မွေးတဲ့အချိန်ကြီးပေါ့နော်တကယ်ပဲဒီကမောင်တို့ရဲ့အကောင်လုံးကဆူတောင်းခြင်းနဲ့ဟောဖြစ်စေလို့အမျိုးမျိုးဖက်ဖက်ကနေ support လုပ်ခဲ့တဲ့အခါမှာဒီလိုမျိုး testimony အပြင်ပြန်ပြီးတော့ခွန်အားပေးခြင်းပြန်လဲယေရှုဆက်ချင်ပါတယ်လို့အာအရင်ဦးဆုံးပေါ့နော်အာဒီဒီ pregnancy မှာဘုရားသခင်ကပါလေသင်ပေးလဲဆိုဘုရားသခင်ကိုဖတ်တွယ်ဖို့အတွက် तू ကအာသွန်သင်အဓိကသွန်သင်ပေးခြင်းဖြစ်တယ်ဘောဆိုဘိုက်ဆာကြီးရဲ့အချိန်အားစပြီးတော့အာပင်မနဲ့ဆိုရဲအကြောင်းပြချက်နဲ့ခွာရဲ့ time နဲ့မလုပ်ဘူးဘုရားကြောင်းလဲအကြိုင်းမနေဘူးလို့မိသားဟာလည်းတိတ်မ join တော့အော်လူကနည်းနည်းလေးကိုတတ်တာတလို့ဝန်နေဘုရားသခင်နဲ့စကားမပြောတော့ဘုရားသခင်ပေးတဲ့ဆုလက်ဆိုတာသိတယ်ဒါပေမဲ့ဘုရားသခင်ကိုပြန်ဆက်ကက်လားဆိုတော့ဆက်ကက်တယ်ဒါပေမဲ့ဘုရားသခင်နဲ့မဖက်တွယ်တာဘူးပေါ့နော်ဒါဘုရားသခင်တာဝန်ယူသွားမှာပဲဆိုပြီးပေါ့ပေါ့လေးနေခဲ့မိတယ်အဲဘယ်ချိန်မှစပြီးတော့ဘုရားခင်သွန်သင်လဲဆိုတော့လေးလပြည့်ရဲ့အချိန်မှသွေးစဆင်းတယ်ပေါ့နော်သွေးစင်းတာအစားနည်းနည်းပဲစင်းတယ်ဒါပေမဲ့နောက်ပိုင်းကျတော့သွေးအခဲတွေပါပါလာရောအဲ့အချိန်မှလူကအယမ်းပြာသွားတယ်ပေါ့ဒီကလေးကဘုရားသခင်သွားပြီလားမသိဘူးဒီကလေးအစဉ်ပြေးလားမသိတော့အသက်ကောရှင်အောင်ပါမလားလို့မျိုး worry ဖြစ်လာတဲ့အခါမှာလို့ဘာမှမျော်လင့်စရာမရှိတော့အချိန်မှာဘုရားသခင်ဘာပြန်လှည့်တဲ့အချိန်ဖြစ်လာတယ်ပြီးတော့ဘုရားသခင်ကအဲ့ဒါဖြစ်ပြီးတော့အဲ့ bleeding ဖြစ်ပြီးတော့ settle ဖြစ်သွားတဲ့အချိန်မှာနောက်ထပ်ပြဿနာတစ်ခုဝင်လာတယ်အဲ့ဒါဘာလဲဆိုတော့ကလေးရဲ့ weight ကမပြေပေါင်မပြေပေါင်မပြေတော့ကလေးက ICU သွားရမယ်နင့်ကလေးကလို့ကျန်းမာရေး problem တွေရှိမယ်ဆရာကအဲ့လိုပြောလိုက်တော့ဘာသာအရောသမင်းစားခြင်းစိတ်လည်းမရှိဘူးဘိုက်လည်းအရန်တင်းတယ်ကိုတတ်တာသလိုပဲနေတယ်ဗောကလေးအတွက်ကောင်းတယ်တကယ်တော့မစားခြင်းလည်းစားရမယ်အဲ့ဒါကိုသိရသားနဲ့လို့ကိုတတ်တာဖို့အတွက်ဗော selfish ဖြစ်တဲ့အနေနဲ့မစားဘဲနဲ့လို့နေလိုက်တဲ့အခါမှာကလေးကပေါင်မပြေဘူးအဲ့ချိန်မှာကိုကိုလည်းနှောင့်တရရဘုရားသခင်လည်းပြန်လဲဝင်ချတောင်းပန်ပြီးတော့အာဘယ်လိုပြောမလဲဘုရားသခင်တန်ပြန်လဲတိုးဝင်တယ်ဗောနော်အဲ့ချိန်မှာဘုရားသခင်ကနောက်ကဘတော်တစ်ခုပေးတယ်ဘယ်လိုလဲဘာနောက်ကဘတော်ဆိုဖိလိပ္ပိဩဝါဒစာ၄အငယ်၆ကနေခွန်အဘယ်မို့များစိုးရင်ခြင်းမရှိဘဲရာရာ၌ယေရှုတော်ချီးမွမ်းခြင်းနဲ့တကွာဆုတောင်းပတနာပြုသောအဖြစ်သင်တို့တောင်းပန်လိုသောအရာများတို့ဘုရားသခင်အားကြားလျှောက်ကြလောထို့သောပြုလေဘယ်သူများကြံ၍မမိနိုင်သောဘုရားသခင်ငြိမ်သက်ခြင်းသည်ယေရှုခရစ်အားဖြင့်သင်တို့၏စိတ်နှလုံးတို့စောင့်မလိမ့်မည်အဲ့နောက်ကဘတော်လာတယ်။လာပြီးတော့โอเคဘယ်မှုများစိုးရင်ချင်းမရှိချင်။အဲ့ဒါဘသူကနေတဆင်ရရဆိုကိုတားရဲအလိုအိမ်ဟိုကလေးဝိမ့်မပြည့်ဘူးဆိုတဲ့တင်းကြပြီးအိမ်ပြန်တဲ့အချိန်မှာအရန်စိတ်ကြကြတဲ့အချိန်မှာကိုတားရဲအဲ့နောက်ကဘတော်နဲ့ခွန်အားပေးရပါတော့။အဲ့ဒါဖြစ်ပြီးတော့တိတ်မကြဘူး။ရေမွာပေါက်သွားတယ်32ပတ်မှရေမွာပေါက်တယ်အဲ့အချိန်မှာဖခင်အဲ့အချိန်ကတော့တကယ်အဆိုးဝါးဆုံးအချိန်ပဲလောကမှာဆိုလဲ hopeless တစ်ခါမှတသက်ပါလို့မဖြစ်ဘူးပေါ့နော်။ဘာလို့ဆိုစိတ်ရောရောက်သွားတာနဲ့โอ้วอเตอร์แบ็คลีกဖြစ်တယ်ဟောတော့နည်းနည်းပဲရေယူရာလောက်ပဲဖြစ်တယ်ဆိုဆရာဝန်တွေကလို့ပြောတယ်ဒါပေမဲ့ဟိုဆေးရုံလည်းရကောရေမွားအကုန်ပေါက်သွားရေတွေအများကြီးထွက်လာရောเนาะအဲ့အချိန်မှာဆရာဝန်တွေကပြောတယ်နင်ကလေးကမကြခင်မွေးရတော့မယ်နင်ကလေးကအဲ့လိုမျိုးဆိုရင်ဆရာအများကြီးရောသူပြည့်လို့ hospital bill တွေဘာလို့ပတ်စံနေကဘယ်လိုပေးရအောင်လဲ32ပတ်ဆိုကလေးကတသေးလေးပဲရှိသေးဝိတ်ကလည်းမပြည့်ဘူးဆိုတော့ဆိုရင်ဆရာအများကြီးရှိတယ်ဒါပေမဲ့အဲ့ဟောဆရာကောင်းတာ peace ဝင်တယ်ပေါ့နော် peace ဝင်တယ်ဘယ်လိုလဲဆိုတော့ကျိတ်တချင်းကရှိနေအဲ့ဆေးရုံကိုသွားတယ်အဲ့ဘာလဲ nurse တွေဆရာဝန်တွေကမေးရပါနင်ကဘာလို့အများကြီးပြုံးနေရလဲပေါ့နော်တင်းကလေးက32ပတ်လေးရဲ့သူတို့ကလာပြောနင်ကလေးတသေးလေးပဲရှိသေးတယ် ICU သွားမှသိလာတယ်နင်ကြီးကအရန်ငြိမ်သက်နေရောလို့ပြောအဲ့ငါမဟုတ်ဘူးလို့ပေါ့နော်သူတို့ကပြောပြလိုက်တယ်ဒါပေမဲ့ဟိုလူကနည်းနည်းငြိမ်သက်ချင်းတော့ရတယ်ဒါပေမဲ့အထဲမှာနည်းနည်းဘလောင်ဆူနေတော့တိတ်ပြီးတော့တတိမခံလိုက်မိပါတော့အဲ့ချိန်မှာဘုရားသခင်နှုတ်ကပတော်မရှိထားလို့ရှိရင်အဲ့ချိန်မှာတကယ်ကိုပြိုလဲနိုင်တယ်အဲ့ချိန်မှာအရန်တိလာတာဘုရားသခင်နဲ့အချိန်ယူတာဘလောက်အရေးကြီးလဲဆိုတော့ဘုရားသခင်သွန်သင်ခြင်းကိုခံရတယ်ပေါ့နော်အဲဆရာဝန်တွေကပြောရဲစေယုံမှာတလနေရမယ်မွေးရက်ထိနေရမယ်36ပတ်ထိဖြစ်နိုင်ရင်ဆွဲထားခြင်းတယ်ပေါ့အဲ့ဒါမ36ပတ်မှာနင့်ကလေးကစိတ်ချရမယ်ဆိုပြီးပြောရဲပေါ့နော်အဲ့ဒါနဲ့ပဲစေယုံမှာတလလောက်တလတိတိနေလိုက်ရတယ်မတ်လ10ရက်နေ့စေယုံတက်တယ်April 10th ရက်နေ့စေယုံဆင်းတယ်ပေါ့နော်တလားတိတိစေယုံမှာနေလိုက်ရလောကကြီးနဲ့ဆက်သွယ်ပြတ်သွားတယ်။ဒါပေမဲ့နေ့တိုင်းဘုရားသခင်ကဘာတွန်တင်လဲဆိုတော့မနှက်ပြန်အတွက်မစိုးရင်နဲ့တရက်ပြီးတရက်ဖြတ်ကျော်ခိုင်းတယ်ဘာလို့လဲဆိုတော့ရေမွာကနေ့တိုင်းဆင်းတယ်ရေတွေအများကြီးဆင်းတယ်။အာညတိုင်းညတိုင်းဆိုရလို့အဲ့ရခင်းတွေပါလေလဲရတဲ့အထိရေတွေအများကြီးထွက်တယ်ပေါ့နော်။အဲ့ချိန်မှာအမြဲတမ်းခေါင်းထဲဝင်လာတာငါကလေးက
ထွက်လာရင်အကောင်းတိုင်းရှိပါအောင်မလားငါကလေးအဆင်ပြေပါအောင်မလားလို့စိုးရိမ်စရာအများကြီးရှိပါတော့နော်အဲ့ချိန်မှာကိုဘိုးကိုလေးလာလဲရောကိုဘိုးကိုလေးလာလဲရောတော့လဲဆူတောင်းပေးနေအဲ့ခုနကဖတ်ခဲ့တဲ့နှုတ်ကပတ်တော်နဲ့ပဲပြန်ပြီးခေါ်အားပေးအောင်တော့ဘယ်မှုအများစိုးရိမ်ခြင်းမရှိနဲ့အဲ့နောက်နေ့ဆရာမခင်ကြီးလာဆရာမခင်ကြီးကလည်းအဲ့နှုတ်ကပတ်တော်ဘယ်မှုအများစိုးရိမ်ခြင်းမရှိနဲ့ရာရာနိုင်ကြီးစောချီမောအဲ့နဲ့ကျွန်မ strategy ပြောင်းလိုက်တယ်ဗနော်ဘာလုပ်လဲဆိုတော့ quiet time လုပ်လို့ရှိရင်အမြဲတမ်း quiet time မလုပ်ခင်စာအုပ်ထဲမှာစိုးရိမ်စရာရှိရဲအကုန်ချရရင်ကလေးရဲ့ bill ကလေးရဲ့ help အဲ့အကုန်ချရရင်ပြီးရင်အဲ့အကုန်လုံးချက်ချီခတ်လိုက်ဖျားသခင်ကမစိုးရိမ်နဲ့ဆိုမစိုးရိမ်နဲ့ဖျားခင်အကုန်လုံးတောင်းဝင်ယူမယ်ဗနော်အချိန်နေရမကောင်းဘူးဒါပေမဲ့ကိုရောကောင်းတယ်အာမုံတိုင်းနေအထက်မှာရှိရဖျားခင်ကိုမျှော်ကြည့်မယ်ဆိုပြီးတော့နေ့တိုင်းယုံကြည်ခြင်းနဲ့ဝန်ခံပြီးတော့သွားရတယ်ဗနော်အချိန်နေရတော်တော်စိုးပါတယ်ဒါပေမဲ့ဒုတိယပတ်လောက်ကလေးကစပြီးတော့ဘိုင်းနာဘိုင်းနာလိုက်အာညင်ွားလိုက်ဘိုင်းနာလိုက်ညင်ွားလိုက်လို့မွေးကန်းကိုလည်းခဏခဏဆင်းရတယ်ပေါ့နော်မွေးရောမလားမသိမွေးရောမလားမသိဘူးနဲ့ဒီလိုနဲ့ဘုရားခင်ကတလားတီတီအလိုပို့ဆောင်ခဲ့တယ်ပြီးတော့အာယုံကြည်ခြင်းကိုစမ်းသပ်တဲ့အချိန်တစ်ခုရှိတယ်ဘယ်လိုလဲဆိုတော့အဲ့တော့အဲ့တငယ်ချင်းတွေကလာပြောတာပေါ့နော်နင်ကရေမွာပေါက်နေလို့ရှိရင်ဒီလမ်းမလျှောက်အောင်ဟိုနာဒီနာလည်းမတော်ခတိမောင်ကနေဤပါလဲဒီမှာသေးပေါက်လဲခတိမောင်ကပေါက်အဲ့လိုပေါ့နေနေနေနာခံရတော့ဒါပေမဲ့ကိုကအဲ့အချိန်မှာစိုးရိမ်စိတ်တွေဝင်လာငါအခုခဏခဏအိမ်သာသွားရင်ငါနေတိုင်းရေချိုးနေငါသားတော့ရေမရှိတော့ဒုက္ခပဲဆိုပြီးတော့အဲ့အချိန်ကစပြီးတော့ကရင်မော်ဘန်နေကိုဆုံးဖြတ်လိုက်တယ်ဒါပေမဲ့ nurse တွေ doctor တွေကဖျားသခင်ကသူတို့ကိုလည်း control လုပ်ထားတယ်ဖျားသခင်ကအရာအလုံးအထက်မှာရှိရခါမှာ nurse တွေဆရာဝန်တွေရဲ့အာဉာဏ်ပညာကိုလည်းသူပဲအစိုးရရပါတော့ကိုကကရင်မော်ဘန်ပဲနေချင်တယ်ဒါပေမဲ့ nurses တွေ doctor တွေက you can walkတော်လမ်းလျှောက်ဒီနားဟိုနားရအောင်လမ်းလျှောက်ခရင်မောပေးမနေဘူးပေါ့နော်အရန်ယုံကြည်အရန်ဟိုအာ fight လောက်ပါပေါ့နော် fate နဲ့ fight လောက်ဆိုတော့ငါလမ်းလျှောက်ရင်ငါရေမောပေါက်မှာတော့ဘုရားသခင်က nurse တွေအဖြစ်လမ်းလျှောက်ခိုင်းတယ်ဆရာဝန်တွေအဖြစ်လမ်းလျှောက်ခိုင်းရင်ဘုရားသခင်တောင်းဝယ်ယူမှာဆိုပြီးတော့ကြောက်ကြောက်နဲ့နေတိုင်းအိမ်သာသွားရေချိုးရတယ်ပေါ့နော်ဒါမှလည်းကျေးဇူးတော်ချီးမွမ်းပါတယ်လို့ဒီနေ့ဒီပို့ဆောင်လာရအာပြီးတော့နောက်တစ်ခုဘုရားသခင်သွန်သင်တဲ့အရာသူများအတွက်ဆူတောင်းပေးဖို့သွန်သင်ပေးရပါတော့အရင်တော့ည10နိုင်10နိုင်ဆုံးမအလိမ်မှာလို့ဆူတောင်းပေးဖို့ကိုဖုံးမိတယ်ဆူတောင်းပေးဖို့တဲ့ list ပို့လို့ရှင်ကိုယ့်ရဲ့ဆူတောင်းခံချက်ပါမပါပဲကိုကြည့်ရပါတော့ပြီးရင် okay okay ဆိုပြီးတောင်းကျင်တဲ့ရက်တောင်းတယ်မတောင်းကျင်တဲ့ရက်မတောင်းဒါပေမဲ့ကိုကအဲ့လိုဖြစ်တဲ့အချိန်မှာကိုကသူများတွေကိုတော့ပြော pray for me now pray for me ကိုတက်ဆူတောင်းပေးပါတော့အဲ့ခါကျတော့ငါတော်တော်ဟွာပေါ့တကူကောင်းဆန်တယ်ဝင်ငါအတွက်ကြသူများကိုဆူတောင်းခိုင်းပြီသူများတို့ကြငါဆူမတောင်းပေးဘူးအဲ့နဲ့ညဘက်ဆေးရုံမှာဘာမှလုပ်စရာမရှိတော့ညဘက်10နာရီ message လာပြီဆိုရင်သူများတို့ဆူတောင်းပေးလိုက်တယ်အဲ့တော့သူများတို့ဆူတောင်းပေးတတ်လာတယ်ပေါ့နော်ဘုရားခင်ယေရှုတော်ချီးမွမ်းပါတယ်လို့အာနောက်ထပ်တစ်ခုအာဆေးရုံတက်ပြီးတော့တဝက်လောက်နေတော့ပေါ့နော်ခရီးတဝက်လောက်ရောက်တော့ဘုရားသခင်ကနှုတ်ကပတ်တော်ပေးတယ် God will make everything beautiful in this time ဘုရားသခင်ချိန်တန်တဲ့ခါမှာအလားပါဆုံးပြင်ဆင်ပေးမယ်ဆိုပြီးတော့ပြောတဲ့ခါမှာအဲ့ချိန်အစားပြီးတော့ပို့ပြီးတော့စိတ်ပူချလာပါတော့ဘုရားသခင်နဲ့သွားလာလေလေသူပေးတဲ့ဂတိတော်တွေပေါ်ရက်တည်နေပို့ပြီးတော့စိတ်ပူရတယ်ပုံနေနေလာတယ်ပြီးတော့နောက်ဆုံး35ပဲပြည့်တဲ့အခါမှာအာဘယ်လိုဖြစ်သွားလဲဆိုတော့လူကစိတ်မရှိတော့ဘာလို့ဆို ICU ကတငယ်ချင်းတယောက်ပြောရပါနေကလေးရတယ်35ပဲပြည့်လို့ရှင် quite safe ပါနော်တော်တော် safe ဖြစ်သွားရင်ငါတို့ ICU လာချင်မှလာတော့မှာအဲ့တော့ဆရာဝန်တွေက36ပတ်တိဆွဲထားခြင်းတယ်လို့ပြောရဲဟာ35ပတ်လည်းပြောလူကတိတ်စိတ်မရှိတာမြေမြမွေးလိုက်ပြီးရောမြေမြပေါ့သွားအဲ့အဲ့လိုဖြစ်သွားရပါတော့ဘုရားသခင်အချိန်ကိုမဆောင်နိုင်တော့မဆောင်နိုင်တော့အချိန်မှာ35ပတ်ပြည့်တဲ့နေ့မှာဘိုင်းနာတယ်ဘိုင်းနာပျော်သွားငါမွေးရမှာအောက်ဆင်းသွားတယ်အဆရာဝန်ကပေးမွေးပဲတဲ့အိမ်ငိမ့်နဲ့စီတိုက်လိုက်ပြန်ပို့လိုက်နောက်နေ့ရက်နေ့ဘိုင်းနာလည်းအောက်ပြန်ဆင်းလိုက်မွေးရောမွေးရောဆိုရောက်ချောင်းခေါ်လိုက်ပြီးမွေးသေးပြန်ပြန်တက်လာလို့ပြောလူကအဲ့လိုသုံးခါလောက်လှုပ်လိုက်တဲ့အချိန်မှာစိတ်မရှိတော့ဘုရားခင်ကလည်းပေးမွေးလိုက်တာဘိုက်ကလည်းနာလာပြီပေါ့နော်တအိမ်ဆရာဝန်တွေကလည်းပေးမွေးပေါ့အဲ့တော့ဘုရားသခင်အချိန်ကိုမဆောင်တတ်တာပေါ့နော်35ပတ်အဲ့ဒီလိုဖြစ်နေတဲ့အပတ်နောက်ဆုံးအပတ်စိတ်မရှိတဲ့အပတ်မှာ quiet time လုပ်တော့ဘယ်အကြောင်းကိုဖတ်ရလဲဆိုတော့ Israel လူမျိုးတွေကို Ecotopia နဲ့ဘုရားသခင်ပို့ဆောင်ခဲ့တဲ့အရာကိုဖတ်ရတယ်ပေါ့နော်အဲ့မှာဘုရားသခင်ကဘာပြောလဲဆိုတော့အိမ်ဖြင်းပေးရဲ့နှလုံးသားကိုသူကခိုင်မာစေတယ်ဘာဖြစ်လို့လဲဆိုတော့ဒါဘုရားသခင်အကြံစီကြောင်းဘုရားခင်အချိန်မတန်သေးလို့ပေါ့အဲ့အားဖြင့်ဘာတုံတင်ရလဲဆိုတော့ဆရာဝန်နေနတ်စီရဲ့နှလုံးသားကိုသူကခိုင်မာထားစေတယ်ဘာလို့လဲဆိုတော့သူ့အချိန်မတန်သေးလို့ဒါပေမဲ့အဲ့လိုနေ့တိုင်းနေ့တိုင်းတရက်တရက်ဖတ်လိုက်ရင်36ပတ်ပြည့်ရဲ့နေ့မှာလုပ်တဲ့ quiet time ကဖတ်တဲ့နှုတ်ကပတ်တော်ကဘုရားသခင်ကဣသရေလလူမျိုးတွေကိုခေါ်ထုတ်လာအဲ့ကတုပြန်အဲ့ဒီနေ့မှာတိလိုက်တဲ့ဒီနေ့ကမွေးရအောင်မယ်ဆိုတော့တိလိုက်တယ်ပေါ့နော်
ဘုရားသခင်ကပြောပြရတယ်တကယ်အရင်အံ့ဩဖို့ကဘုရားသခင်အသက်ရှင်တာတိုက်ဆိုင်တာမဟုတ်ဘူးဘုရားသခင်တကယ်ကိုအသက်ရှင်တယ်သူနဲ့သွားလာတဲ့အခါမှာဒါဘာဖြစ်မလဲနင်းအတွက်ဘာအကျင့်စီရှိရဆိုဘုရားသခင်အရင်စကားပြောခြင်းတယ်ခလေးကဒီနေ့မွေးရမယ်ဆိုကျွန်မဘယ်လိုသိလဲဆိုဘုရားသခင်နဲ့နေတိုင်းနေတိုင်းအချိန်ယူရင်းနဲ့ဒါမှလည်းကိုလိုကောင်းလို့ပြောရအောင်မဟုတ်ဒါမှတခြားဖတ်တွေ့စရာဘာမှမရှိတော့အခါဘုရားသခင်ကိုဖတ်တွေ့တဲ့အခါဘုရားသခင်လမ်းပြခြင်းဟောပေါ့နော်တတ်သိခံခြင်းဖြစ်ပါတယ်လို့ပြီးတော့ကလေးမွေးလဲမွေးပြီးတော့ကလေး ICU သွားရတယ်အသက်ရှူရာဟိုပြောပြောနည်းနည်းဆန်းငင်ဖြစ်နေလို့ပေါ့ဒါပေမဲ့ကလေး ICU သွားရပေမဲ့လည်းငြိမ်သက်ခြင်းကအပြည့်ရှိနေပြန်တယ်ပေါ့နော်ဘာလို့ဆိုဘုရားသခင်ငြိမ်သက်ခြင်းပေးမယ်လို့ပြောထားတယ်ဘုရားငြိမ်သက်ခြင်းနဲ့ပတ်ရထားတဲ့အခါမှာကလေး ICU သွားရပေမဲ့လည်းငြိမ်သက်ခြင်းရှိတယ်ပြီးတော့ ICU သွားတဲ့အချိန်မှာကျွန်တော်ပြန်စဉ်းစားရပေါ့နော်ဘာလို့ဒီလောက်တောင်ဖြစ်ရလဲငါဘိုက်ကြီးမှာပဲတစ်ခုတစ်ခုဖြစ်တယ်ဘယ်သူမှအလောက်မဖြစ်ဘူးထင်တယ်ပေါ့ဘိုင်းနာလိုက်ဟိုသွေးစင်လိုက်ရေပိတ်ပေါက်လိုက်အဲ့ဒါဖြစ်တော့အဲ့ခါကျမှပြန်သတိရရပေါ့နော်ဟိုဗာလဲဘိုက်ဆာကြီးရောငါဘုရားသခင်ကိုပြောပွဲစကားတခုရှိရပေါ့နော်ဘုရားသခင်ဒီကလေးကဘုရားခင်ပေးတဲ့ကလေးဖြစ်တယ်ဆိုတာသိတယ်အဲ့ကြောင့်ဘုရားသခင်ဘုန်းတော်အတွက်သုံးပါဆိုပြီးတော့ဘုရားသခင်ကိုဆက်ကတ်ထားခဲ့အဲ့ခါကျမှပြန်သတိရငါဆက်ကတ်ထားခဲ့ဘုရားသခင်ကအခုသူ့ဘုန်းတော်အတွက်သုံးတယ်အဲ့ကြောင့်ငါမကျေနပ်ဘူးလားလိုက်ဘုရားသခင်အဲ့ကြောင့်ပေါ့နော်တခါလေးကြောက်တဲ့ရှင်ဘုရားခင်ဘုန်းတော်တက်သုံးပါလို့ပြောမှာခက်ကြောက်ကြောက်ဖြစ်တော့ဘုရားခင်တကယ်သုံးတယ်ပေါ့နော်ဘုရားခင်သုံးတဲ့အခါမှာလည်းတကယ်ပဲဘုရားဘုန်းထင်ရှားခြင်းရှိပါတယ်လို့ပြီးတော့အခုချိန်ဒီဘုရားခင်ကျေးဇူးတော်ချီးမွမ်းပါတယ် ICU ကထွက်လာပေမဲ့လည်းကလေးကအရန်ကျန်းမာနေရဲ့ဘာပြဿနာမှမရှိဘူးဘာကျန်းမာရေးပြဿနာမှမရှိဘူးအရန်တန်ပါတယ်ကလေးဖြစ်တဲ့သူဘုရားခင်ကျေးဇူးတော်ချီးမွမ်းပါတယ်လို့ပြီးတော့ကလေးက ICU မှာနေနေရတဲ့အချိန်တော့ပေါ့နော်စေယုံစင်းတော့အိမ်ကိုတယောက်တည်းစေယုံစင်းအိမ်ပြန်ရတယ်ကွာပြန်နေဆိုယောက်ျားတော့ပါတော့ကလေးမပေါမပေါအရင်ဟာတာတာကြီးဖြစ်ရောအိမ်ရောက်တော့ကလေးပခတ်ကိုကြည့်ပြီးတော့အရင်ဝမ်းနေတယ်ကွာဒါမှဘုရားခင်အိမ်မှာလည်းခွဲရတိုင်းပြန်လို့တဲ့ခါဘုရားခင်ကပြောဣသရေလလူမျိုးတွေကတဲ့တောထဲမှာလဲနေတဲ့ခါမှာတကူးကူအစင်ပြာတွေ့တာအရင်တော့ပင်လဲနှစ်ချမ်းခွဲပြရဟောင်းတော့မှမေ့သွားတယ်ကွာအဲငါရောအလုံးယေရှုကန်းတဲ့လူဖြစ်နေပြီလားတကူးကူအစင်မပြာနဲ့ဘုရားခင်ကတော့ဖြစ်တင်ခြင်းတော့မှလားအဲ့နော်ဘုရားခင်ပြန်ပြီးတတိပေးရပါတော့သူတို့လို့ဖြစ်လို့မဖြစ်ဘူးပေါ့အာဘုရားသခင်ကိုပဲဆက်လက်ပြီးတော့ကျေးဇူးတော်ချီးမွမ်းတယ်ပြီးတော့ဟိုစေယဆေးရုံကဆင်းရမယ့်နေ့မှာဘုရားသခင်ပေးတဲ့နှုတ်ခတ်တော်ပါလဲဆိုအဲ့ daily bread မှာပေါ့နော်နေ့စဉ်ခွန်အားမှာဖတ်ရ only by prayer ပေါ့နော်ဆုတောင်းခြင်းအားဖြင့်သာဆိုတဲ့ခေါင်းစဉ်နဲ့အဲ့ဒါဖတ်ရတယ်အဲ့အကြောင်းကဘာပြောထားလဲဆိုအဖေကသူ့ရဲ့ယောဂကိုခံစားနေရတာလေးကိုယေရှုစီခေါ်ဆောင်လာပေါ့နော်ဘယ်လိုခေါ်ဆောင်လဲဆို call upon the name of Jesus တဲ့ဘုရားသခင်ရဲ့နာမတော်ဖတ်တွေ့ခြင်းအဖြစ်ဘုရားသခင်နာမတော်အဖြစ်နဲ့ဒီရောက်ကြော်လွားနိုင်တယ်ယေရှုခရစ်ဘာရတာလဲဟိုဇေယျကို heal လုပ်နိုင်တယ်ပေါ့နော်ပြီးတော့အဖေကကလေးကိုသခင်ယေရှုစီခေါ်လာတယ်သခင်ယေရှုလိုပါတယ်ဒီကလေးပြန်လည်နေကောင်းလာဖို့သခင်ယေရှုလိုပါတယ်လို့အဖေကဝန်ခံခြင်းနဲ့ဘုရားသခင်စီခေါ်လာတဲ့အချိန်မှာဘုရားသခင်သူတို့ကိုလွတ်မြောက်ခြင်းပေးရောအဲ့ဒီမှာအဲ့နောက်ဘက်တော့ရပြီဟိုဟာနောက်နေ့မှာပဲအဲ့ဆေးရော်ကဖုန်းခေါ်ပြီပေါ့နော်ဟိုဆေးရဆေးရုံဆင်းလို့ရပြီဆိုတော့ဆိုအဲ့နောက်ဘက်တော့ရတဲ့နေ့မှာကျမလည်းအဲ့အဖေတိုင်းပဲကျမလုံးလိုက်တယ်ဟိုဆေးရကိုဖျားခင်လက်ထဲအပ်ပါတယ်ဟိုဆေးရကျမ်းမာကိုဆေးရုံမှာဆင်းဖို့ဖျားသခင်လိုပါရယ်ပေါ့နော်ငါရက်ရှိပြီမျောလင်းချက်လည်းမဲ့နေပြီဘယ်နေရက်ဆက်နေရမလဲမသိတော့ဆရာဝန်တွေကလည်းနည်းနည်းကြောက်အောင်မယ်လို့ပြောရယ်ပေါ့နော်တပတ်နှစ်ပတ်လောက်နေရမယ်ဆိုအရန်မျောလင်းချက်မဲ့ဒါမှဖျားသခင်ပဲတက်နိုင်ပါတယ်ဆိုဝန်ခံလိုက်တဲ့အချိန်မှာဖျားသခင်ကလုံးမြောက်ချင်းကိုပေးတယ်ဟိုဇေယျကိုဆေးရုံကဆင်းရတယ်ခွင့်ပေးတယ်ကျမ်းမာရတယ်ခွင့်ပေးတယ်ဘုရားသခင်ပဲတတ်နိုင်တယ်ပေါ့နော်ဘုရားသခင်ရဲ့ဒီအမှုရာအပြင်ဘုရားသခင်တတ်နိုင်ခြင်းဘုရားသခင်ရဲ့တကူရောဘုရားသခင်အသက်ရှင်ခြင်းပြီးတော့အဲ့ရာတွေအားလုံးမြင်တွေ့ရတယ်ပြီးတော့ဒီမှာရှိတဲ့မောင်နှမတွေလည်းပေါ့နော်ဟိုဇေယျကိုတွေးလိုက်ခြင်းအပြင်ဘုရားသခင်ရဲ့အသက်ရှင်ခြင်းဘုရားသခင်တတ်နိုင်ခြင်းကို remind တတိယအမြဲတမ်းတရားဖို့တော်ဆုတောင်းပါတယ်လို့ရောက်စီအောင်ဘုရားသခင်ကောင်းချီးပေးပါစေ။